ဒီကိစ္စတွေကျွန်တော်တို့မြက်ွယ်ပြူထားဘူးလစ်လျူရှူထားဘူးဒါနဲ့ပတ်သက်လို့ကျွန်တော်တို့အမှုမှန်ပေါ်ပေါက်အောင်ဒီတိုင်းဝန်ကြီးဌာနနဲ့မြန်မာနိုင်ငံရဲ့တပ်ဖွဲ့ကတာဝန်ရှိတဲ့လူတွေကိုအားလုံးညွှန်ကြားထားပြီးဖြစ်ပါတယ်တချို့ဟာတွေလည်းကျွန်တော်တို့ Facebook မှာစီးတာတင်ပြထားပြီးဖြစ်ပါတယ်နောက်နံပါတ်2ချက်ပေါ့နော်နံပါတ်2ချက်ကတော့အဲ့တော့ပထမဆုံးကျွန်တော်ဝန်ဆိုင်မှုနဲ့ပတ်သက်လို့ပေါ့နော်ဖြစ်စဉ်နဲ့ပတ်သက်လို့ကျွန်တော်တို့အဖွဲ့မှာလည်းပြောထားပြီးပါတယ်ဒီရပိုင်းမှာလည်းဒီကိစ္စတွေကျွန်တော်စုံစမ်းစစ်ဆေးမှုနဲ့ပတ်သက်လို့သမ္မတအရေးနဲ့တိုင်းငံပုဂ္ဂိုလ်ရဲ့သဘောထားယက်တိကြတော့ဒီပေါ်မှာကျွန်တော်တို့တောက်လျှောက်
ွေးမမိတဲ့ပြဿနာကျွန်တော်တို့တတိထားဖို့လိုတယ်ဆိုလိုတာကတော့ဘူဂျိုเจ้าနေအများကြီးခွင့်ပြုပေးတယ်ခွင့်ပြုပေးတဲ့တဲ့ချိန်နဲ့သူ့ဘက်က quality ကတော့တက်လာတယ်သို့တော့အကြီးသွေးပိုင်းဆိုင်ရာ quality ကျတယ်ဆိုရင်တော့ကျွန်တော်တို့ဟိုအကျိုးတက်ရဘူးမရှိဘူးပေါ့နော်အဲ့ပေါ်မှာချိန်ဆပြီးတော့လောက်မှာဖြစ်ပါတယ်ဟိုကျွန်တော်တို့အဖွဲ့မှာလည်းပြောထားပြီပေါ့နော်ကျွန်တော်တို့သမရာကြီးနဲ့တိုင်ပင်ခံပုဂ္ဂိုလ်ရဲ့လမ်းညွှန်မှာကြားချက်ကကျွန်တော်တို့အသေးစိတ်လည်းပြောထားပြီအဲ့တော့အဓိကကတော့ကျွန်တော်တို့ကပြစ်မှုတစ်ခုပေါ့နော်ဖြစ်စဉ်တစ်ခုဖြစ်တဲ့အချိန်ရင်မှန်မှန်ကန်ကန်ဟိုဖော်ထုတ်နိုင်ဖို့အရေးကြီးတယ်အဲ့ဖော်ထုတ်ချက်ပေါ်မှာလည်းကျွန်တော်တို့ဟိုတရားရုံးကိုရောက်ပြီပေါ့နော်တရားရုံးကိုရောက်တော့တော်တော်များများကတော့အစိုးရဘက်ရဲ့သဘောထားဒီဘူးနဲ့ပတ်သက်လို့ကျွန်တော်တို့ကတော့တရားရုံးပေါ်မှာဆုံးဖြတ်ချက်ပေါ်မှာလွှမ်းမိုးစေနိုင်တဲ့အချက်တွေရှိကောင်းရှိလာနိုင်တဲ့အတွက်ကျွန်တော်တို့အသေးစိတ်တော့ပြောဖို့မရှိဘူးတရားရုံးမှာကျွန်တော်တို့ဟိုအဲ့ဒါကြီးထွက်ပါလိမ့်မယ်ဥပမာအဖြစ်ကျွန်တော်တို့တသက်တရားလိုပြတသက်အလုံးပေါင်း26ရောက်တင်ထားတယ်အဲ့26ရောက်စစ်ဆေးတဲ့အချိန်မှာလည်းဟိုသတင်းတပ်မီဒီယာတွေပါဝင်ပြည်သူတွေသွားပြီးတော့ကြည့်လို့ရတယ်စစ်ဆေးတဲ့အချိန်မှာဘလောက်ထိဒီမှုကခိုင်လုံတယ်လဲခုနကလည်းဒူရဲချုပ်ရှင်းပြပြီးသွားပြီပေါ့နော်အဲ့ရှင်းပြထားတဲ့အတိုင်းပဲအပြစ်ရှိမရှိတရားရုံးကဆုံးဖြတ်မှာဖြစ်ပါတယ်ကျွန်တော်တို့အဲ့ခါကတော့တရားရုံးအပိုင်းပေါ့နော်အစိုးရကတော့ကျွန်တော်တို့ဒီပေါ်မှာပြောဖြစ်ဆွတ်ပြောချင်တာတခုရှိတယ်အခုဟိုကျွန်တော်တို့လူမှုကွန်ရက်မီဒီယာမှာတက်နေတာရှိတယ်ကလေးကလေးလေးနဲ့ပတ်သက်လို့
ကလေးတငယ်ရှိသလိုစွတ်စွဲခံရတဲ့ကလေးတငယ်တွေကိစ္စရှိတယ်အဲ့တော့ကျွန်တော်တို့ကဟိုပြစ်မှုတစ်ခုမှာပေါ့နော်တရားရုံးကစီရင်ချက်ပြစ်ဒဏ်ချမှတ်ခြင်းမဟုတ်မပြုမချင်းပေါ့အားလုံးကတန်ရာအကျိုးခံစားဝင်ရှိတယ်ဆိုလိုတာကဒီချိန်မှာတန်ရာရှိသူလို့ကျွန်တော်တို့ကသုံးလုံးတယ်ဥပဒေကြောင့်လည်းအဲ့တိုင်းပဲသုံးလုံးတယ်တန်ရာရှိသူပေါ့အဲ့ချိန်မှာကျွန်တော်တို့တရားခံလို့တော့မပြောသေးဘူးတ
ဖြတ်တန်းရမယ်အနာဂတ်ကာလပေါ့နော်ဒါတွေကိုထက်တွက်ပြီးတော့ကျွန်တော်တို့ကဗီဒီယိုတွေရောယူတျူဘ်ရောမျက်တာရက်ခံခြင်းတယ်ဒီအထူးသဖြင့်ကလေးငယ်တွေပေါ့နော်အခု social media မှာဟိုဝိုင်းပြီးတော့ပြောနေတဲ့ကလေးငယ်တွေနဲ့ပတ်သက်လို့အဲ့လိုမျိုးတွေနဲ့ပတ်သက်လို့ထိန်းသိမ်းလောက်ကြဖို့အတက်နိုင်ဆုံးပေါ့နော်ဒီကလေးငယ်တွေစိတ်ဓာတ်ရရပြီးတော့အနာဂတ်မှာဟိုအများကြီးဟိုအကျိုးတက်ရမှုတွေရှိလာနိုင်တဲ့လုံဆောင်ချက်တွေမလုပ်ဖို့ပေါ့အဲ့ဒါလေးတော့ကျွန်တော်တို့မြေတားရက်ခံခြင်းနဲ့တိုက်တွန်းခြင်းနဲ့ပြည်သူလူထုကိုပေါ့